တက်မေနိုင်ပါဘဝယုံရာဆာဆာတွင်နဲ့အဝချေပြန်တာချမ်းအင်းချိန်ဝဆံပြုတ်လေးတွေတွေတော်စီမှာခေါင်းရီချိုချိုလေးတစ်ခွဲရှင်လန်းဖို့အတွက်ပါဒုညာယုံရာဝတို့ရဲ့အစင်အလားတွေးထားဟင်လက်တွေခိုင်မြဲစွာဝိုင်းပါကမိဘုံရဲ့နပေးမှာရှိတော့နောက်ဆုံးကလိုက်သမာဆွေမျိုးချင်းချာဝတို့ယူရကyou done it, why do you yaka?